ကျေးဇူးတော်ရှင်တေကမဟာပဏိတမြို့ကိုဆရာတော်ဘုရားကြီးမင်းသမီးမျိုးဦးချစ်စွေတမန်ကြီးပေါ်တွင်၄ရက်၂လ58ခုနှစ်၌ဟောကြားဆုံးမတော်မူသောကာမဂုဏ်တို့၏အပြစ်ကိုငြိမ်းရန်ဒီတုံးဆောင်ရသောပစ္စည်းနှင့်ဥပမာပြ၍ဟောကြားပုံတရားတော်ကာမဂုဏ်တို့ကြောင်းလေအဲ့ဒါမဆောင်ရဘူးဆိုတဲ့အခြေအနေကိုမှတ်ထားရတယ်။ဒါကြီးမျိုးတွေဆိုရင်နာရတယ်။မိမိခန္ဓာကိုသင်္ကြန်ရအောင်သူတွေကိုကံကုန်လို့ခေါ်တယ်။ဒါကြီးတွေဆိုရင်နာတာလက်ရေကြာခန္ဓာကိုယ်ဘာနောက်အယုံဖြစ်တဲ့အကြောင်းကိုကံကုန်လို့ခေါ်တယ်။အဲ့ဒီကံကုန်ကဘာနဲ့သုံးလို့ပြောရတယ်လို့ဒီကံကတော့စမ်းမပေါ်ဘူးတဲ့။အိမ်မက်မက်ထားတဲ့ကံကနားရံထားတဲ့ပစ္စည်းနဲ့ဒီကံကဘာနဲ့ပြုလို့မလုပ်နိုင်ဘူး။နားရံထားတဲ့ပစ္စည်းနဲ့နားရံထားတဲ့ပစ္စည်းကပစ္စည်းတဲ့ပစ္စည်းပဲလေ။ပစ္စည်းတဲ့ပစ္စည်းကဒီလိုနဲ့ဝေဆံကြီးဆိုင်ကြီးများတော့တာတော့တိုက်တာတော့ဝေလစ်စပန်လားဖြစ်တဲ့ခါပါတော့ငါရံဒီကရာဖရစီမြတ်ရဲ့ပစ္စည်းနဲ့ဝဲမကျေစုံလို့လာတဲ့ခါကျလည်းဒုက္ခသူခုမရှိလို့ပြည်ပြီးမကြောက်နဲ့လောက်ခါတယ်ဆိုဒီကရာကိုဝမ်းနေတဲ့ကတ်ပြီးဒီလောကသုံးရဆဲကြတယ်ဘောဓဘုရားသိက္ခာကတော့မဲလို့ရှင်ရှင်သူကြီးရှိနေလို့ဘုရားကဟောလိုက်ပြီးကြတော့ဝေရဝေရဆန်းတာပဲပုဂ္ဂိုလ်ဆိုလို့ဒီကနေ့ကစကားပုဂ္ဂိုလ်ဘယ်လိုပြည့်စုံမဖြစ်ခင်ကကိုဘုရားသိက္ခာဖြစ်တာနဲ့ဆာဘာကြောင့်ကြီးကြီးရဲ့ပစ္စည်းနဲ့လောက်ထားတာလို့ပြန်ကျေးဇူးတင်ပါတယ်မြို့တော်ရာသင်ပြန်ဆုံးနေတယ်ဆိုတာဥပမာသင်္ချာပေါ့ဘုရားဘုရားမြို့တော်ထာရာအတဏ္ဍာမြို့တော်ဆရာပစ္စည်းတာငါးရောဆရာပစ္စည်းတာဘယ်လိုမှားရတဲ့ပစ္စည်းလဲဆိုအောင်ကုန်လို့မျိုးပေါ်ရှိတယ်တန်ပြကတန်ဆမတေငါတော်ရဲ့ဆမတန်ပြကိုပြောရတယ်သမတ်ပေါ်ထတာအဘိဓမ္မာရဲ့ကျုပ်စင်ကလောက်လာတဲ့အခါကျတော့ဒါကအကုန်သုံးပြီးကလာကိုလက်လက်ပြီးဘောတံကမှာသွားကြရတယ်။ဒါပေမဲ့ခုမှပါမလို့ခုကကသမတ်ပေါ်ထတာမင်းတို့ကဟောက်ကြည့်ခြင်းဒီကရာနေတော့အဘိဓမ္မာရဲ့ကျုပ်စင်ကဘယ်လိုတိုင်းမျိုးကျုပ်စင်ထတာလဲအရင်ကတည်းကလက်ပြီးကရာနေတယ်ဆိုပြီးဒီသုံးတဲ့အခါကျလို့ရှိရင်လေလမ်းမှာဖြစ်စေနေလမ်းမှာဖြစ်စေအဘိဓမ္မာတဏှာကြီးဆုံးမှာဖြစ်ရင်းနှင်းဖြစ်ကုန်ဆုံးမှာတူတာတဏှာကတည်းကလေနှင်းကတည်းကအဘိဓမ္မာဆိုလို့နာပစ္စည်းမဟုတ်ဘူးဆိုလို့ခါရက်ဆိုပြီးခါသွားတဲ့ပုဂ္ဂိုလ်တွေလည်းဘဝတဘုံရှိမှာနာမကခါရက်ဆိုတော့ဇာတ်ကတော့နာမနဲ့ဆက်ဆုံးဆုံးကြတစ်ဆက်ပြန်မဆုံးဆုံးကြဘူးနာရံတဲ့ပစ္စည်းတွေကိုမင်းမနားလေနားရတာဖြစ်ပြီခုရှိနေတဲ့ပစ္စည်းရဲ့ဒီဖြစ်ခန္ဓာကိုယ်ကဒီလိုပဲတောင်းတမှုမျိုးဒီဖြစ်တွေကနားရတာဖြစ်ပြီစိတ်ကဒီလိုကပေါ်လာတာတန်ဆင်းတဲ့အမှုတွေဖြစ်ပြီးကြာလာနေတော့ယုံငါကဝန်သိမ်းနေချင်တဲ့ပစ္စည်းဟုတ်ပြည့်ရမဟုတ်ဘူးငါကနားထားတဲ့ပစ္စည်းကိုကျေးဇူးနဲ့လိုက်ပေးနေတာဒီလိုကမှမနာရဘူးဒီကြောင်ပေးကြတာမပေးဘူးရတော့နေလိုက်လို့ရှိရင်ဘုရားရဲ့ဖြစ်ခဲ့ဟုတ်လို့ဘာလို့ကတော့တောင်းဆိုလို့ကျင့်နေတာတိုင်းကြပါအခုလိုကျင့်နေအဲ့ဒါငါးရမ်းလို့ကျင့်နေဘုံမှန်နေတဲ့ပုဂ္ဂိုလ်များငါဘုံကငါလို့ပြောလို့တကယ်တော့ကျင့်နေတဲ့ပုဂ္ဂိုလ်များကငါရမ်းထားတဲ့ဒါကဘာလို့လဲဆမရကောင်းကပြောရတာလို့ဆိုရင်ကျင့်တဲ့မျက်ကြည့်ကြည့်လို့ကျင့်တယ်ပြောရမှာမဟုတ်ပါဘူးဒီလိုပြောရတဲ့ရဟန်းရဲ့ဆရာကသူပြစ်စီချင်ပြီးကြတာနေတဲ့အတွက်ဒုက္ခကြောက်ရတယ်
ကျေဥ်ကြတယ်ပုဂ္ဂိုလ်နဲ့ဆိုတော့ဒါဖြစ်တယ်ပုဂ္ဂိုလ်နဲ့ပြောရင်ဒါဖြစ်တယ်ဘုရားကပြောဖြစ်ဖြစ်တော့တန်းမှာတော့မှာပဲနေရတာဒါနဲ့ဒီပုဂ္ဂိုလ်ကြည့်တယ်ကျောပြီးကြတာကဒုညတဉ္စံဖြစ်ကြတယ်ကျောနဲ့ပြစကားနဲ့ကြမကမ်းမလာဘူးလားခေါင်းကနားထားရဖြစ်ဖြစ်ဒီလိုရောနားထားနားထားရဖြစ်ဖြစ်ပြောမှပြီးကြရဉာဏ်ဖြစ်ကြလူကြရက်ကြဘုံတန်ကနာရက်ကြဘုရားဒီတိုင်းမရှိဘူးဆောင်းဒီတိုင်းဆုံးမကတော့ဘုရားနာမအားနဲ့ကလာမျိုးကြီးဟုတ်တယ်ဘုရားရှင်ဘုရားရှင်ဆုံးမကတော့ဘုရားကအမှားတော့ခံရတာပဲမခံရဘူးဘုရားရှင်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 မဆုံးနိုင်ဘူး။ကျေးဇူးတင်ပါတယ်။ဒီလိုမျိုးလက်မဖြစ်ဘူး။လက်မဖြစ်ဘူး။ဒီလိုမျိုးတွေကိုဖြတ်ရအောင်။ယူကြငါကြ။တော့ကလူတွေကလည်းဖြစ်ကြ။အခုကဘယ်လိုလဲ။ဒါဒီဖြစ်ရတယ်။မရောဖြစ်ဖြစ်ဟုတ်တယ်။ဟုတ်ပါဘူး။ဒါဒီလိုမျိုးတော့ဘူးရဲ့ဆံနားရမ်းနေတာဖြစ်ပါလား။သူ့ကံလေ။ယူပေးတဲ့အချိန်မှာသူ့ကံပြရကတော်လုံးနဲ့စစ်တပ်ကောင်းနေဆိုကြည့်ကြတာနားထားတော့အဲဒီကံမျိုးရဲ့ကျေးဇူးလာတဲ့ခါကျတော့ဘုရားကတော်ကလည်းမပြန်ရအောင်ပဲသူကပြန်ရတာပြစ်သွားတယ်ဆိုမျိုးလေဒီလိုမျိုးအဲ့ဒါကျွန်တော်တို့ကတော့ဘုရားမြင့်မှုလို့ပဲဘုရားကဇမတိဘုရားဝေဒီကြီးကလည်းဒီလိုကြတယ်လေဘုဒ္ဓကောင်ကဘုရားမြင့်မှုတော့တိုင်ခံရတယ်ပဲဘုရားမြင့်မှုကပါသွားကြတာပဲမဟုတ်သဘောကျမနစ်ကံရဲ့ပြုရပါလေဆိုလို့ချင်းကျန်ဘောရရတာတော့ဆိုရင်ဒီနေ့သင်္ခေတ္တကမနှောင်းရတာတော့ခဏပါဘုံချင်းကြရတဲ့ပုံနာတော့ဇဏနာရံနဲ့ဆက်ဆံကြလဲမင်းဖြစ်ဖြစ်ဘုရားဘောရတာကဘုရားကဏ္ဍမေတ္တိကာလတပ်ပိုက်တဲ့ခါရဒီစီကိုစောင့်ကူပါသွားလို့ဆိုလို့ဒီလိုဆိုရရဘုရားဘုရားလူပြောတာလို့ပြောတာဘာမှပြောမပြောတော့ဘုရားမေ့ချင်တော့ပါငါ့ကိုငါ့ကိုကြောင်းအနာရောငါ့ကိုကြောင်းတော့ပုဂ္ဂိုလ်ကမန်မတက်ပြီကြတာငါ့ဟာမဖြစ်နဲ့ငါ့လာငါ့ရနဲ့ငါ့ဟာတာတော့ဒီကမန်းမျိုးကိုဒီလိုမျိုးငါ့ဟာမျိုးမငန်းဘူးငါဘာမျိုးကြောင့်ဆိုတာငါကျုပ်ကိုပြောမယ်ငါကိုယ်နဲ့ဆုံးမယ်ဒါကငါဘာမျိုးသင်ရှင်တွေစောက်တယ်ငါကာဆက်ရှိပြီလို့ဆိုလို့ ကိုယ်ကမှတ်ပြီးကြတာနေကြတယ်။ဘယ်လိုရမှာလဲ။ဘယ်သင်္ခါရတော့ပုဂ္ဂိုလ်ဒီဘုံကြီးပြင်မှာလည်းကြတာဆိုရင်ကြီးကမှတ်တုံးဖြစ်နေတယ်။ဘယ်လိုရတာသင်္ခါရတွေကဘာမှမနာတာမျိုးတော့အကုန်လုံးပါပဲဆရာပြောတယ်။အကုန်လုံးကဘယ်လိုလဲ။ဘယ်လိုမှမနာတာလည်းကြည့်စမ်းအကုန်ကြတာပဲ။ဘယ်လိုပြောတာလဲ။ကြည့်နေတယ်။အဲ့တော့ကျုပ်ကဘယ်လိုရလဲ။မင်းတို့ကြားလို့ဆိုရင်ကျွန်တော် ဒီလိုမျိုးကြားရတဲ့ကြားရတဲ့ကျေးဇူးကြောင့်ဒီလိုမျိုးကြားရတဲ့ဆောင်းနှလုံးတွေကြားတယ်ဒီလိုမျိုးကြားရတဲ့ကျေးဇူးကြီးများများလို့မျိုးမျိုးကြားတယ်ကျေးဇူးများမျိုးမျိုးကြားတယ်ကျေးဇူးကဘယ်လိုလဲငရမျိုးမျိုးကြားတယ်ဆောင်းစစ်စစ်ကြည့်ပါဦးကြည့်ပါရစေဒီကောင်ကဖတ်တယ်ဖတ်တဲ့ရောင်းကိုကျေးဇူးတင်ခံရတဲ့ကောင်များများတို့ ငါငါဝင်ရအောင်ငါငါဒုက္ခရအောင်ဒီလိုငါငါရှိရှိဝင်ဒီလိုပဲဖတ်ပါဒီရအောင်မလို့ဟောစစ်စစ်လေးတွေကသူကအားရအောင်ငါတို့အတွေ့အကြုံတွေ့ရတာပြောတယ်ပါဘူးဆိုတော့တုံးတယ်ကိုယ်ငါတို့မှာဟောတာကဖြစ်ပြီးမဟုတ်တော့ဘူးကံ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 တော့ဆရာအဲ့ဒီကံတုံးတာပါအဲ့ဒီကံတော့ငါတို့ကလည်းငြင်းကြားဘူးလို့ ဘုရားဟာလဲသူကလည်းမကြားလို့ပြောရတယ်အမှားတော့ဘုရားကိုဘုရားကိုသူကသူနေနေတယ်ဒါကအာသုံးခံနေလို့မဆိုးရဘူးအဲ့ဒါမောရရမောကြီးမှာပြန်နေတယ်မောကြီးမှာပြန်နေတယ်ငါမပြေးဘူးလက်ကငါဟိုဒါသူကြီးတော့ပြေးမှုလို့ပြေးမှုလို့မောကြီးမှာပြန်တယ်ဘယ်ခဏချင်း
ဘောကြတာအနာဒီမြေတွေကတရကောင်းနေတယ်ကွာဘောကြကောင်းနေတယ်ဆိုပြီးတော့အိမ်သာရမယ်ဆိုပြီးချင်းပြည့်စုံနေတယ်ကွာဘာဖြစ်လဲတန်ဆန်တော့ကလည်းပြည့်တဲ့ခါတည်းနေနေစဉ်းကြရမယ်ဒီလိုပြည့်စုံနေတယ်ဆိုတော့ဒီမှာကျေနပ်တဲ့ကိစ္စကတော့အဲဒီကနေဆက်တဲ့အတိုင်းနဲ့ပါဆက်ပြရတာပြဿနာတုံးတော့ဒီမှာလည်းအခုတည်းကကံကံဒီကလည်းပြင်းတော့တော့ယူတတ်နိုင်ရဲ့ဘာဖြစ်လို့ပါလို့ပြောရလဲဆိုတော့ကိုယ်ကမျိုးလို့ပြောအခုကဒါရုပ်ပြအဲ့ဒါကိုယ်ကမျိုးလို့ပြောပြီးလူကြီးကလည်းရှင်းနာနေကြတဲ့ဘုရားကြီးရှင်းနာမှမလို့တဲ့ပုဂ္ဂိုလ်ကလူမှာပဲနေရင်းနဲ့ရမယ်ဘယ်ဆရာပြောဆိုလိုက်တာဒီလုံးမှာတော့မဟုတ်ရဘူးမလုပ်ဘူးကွာဒီတော့ကျောင်းဆရာကလည်းပြောတာဒီလိုပြောနေတော့ပုံမှန်တော့မနိုင်ပြောတဲ့အခါကျတော့ရှင်ဟောအရှိရကြတော့ဘူးအရှိရကြတာအတော့ဘုံနဲ့ပုံစံအရှိရမယ်ဒီစီစီပေါင်းစံတွေကလည်းနေတာတော့ဘုံနဲ့တော့မလာဘူးလေအဲ့တော့မနက်ကနေတောင်းတာကိုစားရတယ်ဒီလိုပြောနေတာကမှဖြစ်စရာဟုတ်ပါဘူးတောင်းတဲ့ကိစ္စကတော့ခါကြတော့မင်းတို့ဒီလိုမျိုးပြုနေနေနေရမှာပဲနေရတယ်ဟုတ်တော့ဘူးအားလုံးကလည်းကြားတဲ့ပုဂ္ဂိုလ်မှာကျေးရှိရတဲ့ပုဂ္ဂိုလ်နဲ့တူတယ်အဲ့ဒါကဘုရားအားလုံးကလည်းကြားတဲ့ပုဂ္ဂိုလ်နဲ့ဘာနဲ့တူတယ်ပါဇေနဘုရားကကြီးရတာလည်းဆိုရအတုံးနဲ့ခံနေလို့ဒီရင်မာရောဒီလိုနဲ့ဘုရားနဲ့ဥဒ္ဓအာဇမနဲ့ဆက်ဆံကြမ်းနေကြတယ်။မင်းကမဆိုးရဘူးလား။ဘာလို့မင်းကရောနေတာကွာအရေးကြီးပါလား။အမှားကြမ်းတာအရေးကောင်းကမရောဆိုးလို့ခင်ဗျ။ဘယ်ဟုတ်မှာမလဲဘာရတဲ့ပုဂ္ဂိုလ်တွေကရှိသေးတယ်ဒီကရှိသေးတယ်ဘယ်မှာရှိသေးပေါ့ဘယ်မှာငမ်းနေရဆရာတို့ကဟုတ်ပြီလားဒီမှာလည်းဘာရမှာပြောတဲ့ခါကြလို့ပြောပြန်အမှန်ကျင်းလို့ပြန်တော့ဟုတ်တယ်ကျန်းမှုတွေကြားတယ်ဆိုရတာလည်းလူတွေကျန်းမှာတော့ဒီလိုပဲဆန့်တယ်နော်ကျန်းမှာလည်းပြောတယ်အခုဟုတ်ပြီလားဒါလည်းဒါလည်းဒီဆံကလူများကမသွားတော့ဘူးအတိတ်ကပြုလုပ်ကြတာကြားနေကြတာပဲအခုလည်းဒီကံကြားနေရတယ်လို့မျိုးလို့ပြောနေပြေကျန်လာတဲ့ခါမြန်မာလူအတိတ်ကပြုမြန်မာလူဝင်နေကြတယ်ကြားနေကြတယ်ဒီလိုသားလည်းမြန်မာသားလည်းပြည့်ဝင်နေကြတာဘူးအဲ့ဒါမြန်မာဆက်နေတဲ့သူတွေရောက်လာပြီလို့ဆိုတော့မင်းတို့ကထူတောင်းနေတာကိုယ်ကဘယ်လိုလဲမသိပါဘူးလားဘောရမြတ်ဗုဒ္ဓဘာသာမြန်မာဘာသာသင်္ခါရကြီးကဘာလို့ဒီမှာလဲ။ဘာသာရင်းကဘာသာအခုကမောဆောင်းတယ်။ဘုရားတောင်းနေမှာကြောက်။ဒီနည်းနဲ့လဲဆိုဆိုတော့ဘုရားကြည့်ရှိမှာပဲ။ဆက်ကြည့်ကြတာမြင့်ပြတ်မှာဆိုရင်ရက်ပြတ်မှာဆိုရင်ကြည့်ရှိတဲ့အလုပ်ကို။ပြောမှာပြော။အာမရဆိုရင်ဒါလည်းမကြောက်လို့ရှင်ပြောရရဲ့။ဆက်ကြည့်ကြတာနာရီဥဒ္ဓတော့ကောနာရီဥဒ္ဓရာကောင်းမှန်ဖြစ်တယ်ဘာသာဥဒ္ဓရာကနာရီနာရီဥဒ္ဓရာတော့နာရီဥဒ္ဓရာကဘာကြောက်ရတာလဲဆိုတော့ရှင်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 ကြောက်ရတယ်နာရီဥဒ္ဓရာနာရီဥဒ္ဓရာကြောက်ဥဒ္ဓရာကတခါရောဟိုနာမျိုးပြုစုမှာတော့တော့ဘယ်တော့မှပါရလားအဘဝဥဒ္ဒရာမှာကဝတ္တရာမှာရှိတယ်။ဒီတော့ကြာလာ။ဆိုတော့မလို့ဒီဥဒ္ဒရာကတော့ကြာလာမှာဆိုဆိုတခါရံလို့ဟုတ်လား။ရှင်းနေတဲ့ဒီကိစ္စကမင်းတို့ကပြတ်ပြောတာပဲ။မဆောရဘူးလား။ဒီကောကြီးကဒုစရိယဝန်နာကနဲ့ပြည့်ပြန်တယ်အရှင်းပြောရတာ။ပြည့်စင်ကသာသိမ့်တော့တာ။ဟမ်နောက်ဆုံးလူတွေကမကုန်းပါဘူးဆိုပြီးကြာငါသူငင်းကြတာအဘိဓမ္မာကဘုံပြီးတန်ဖြတ်ထားလိုက်တော့ဟာပစ်ကြာတာပါတော့ဘူးပြည်တယ်ဘုရားတာဘုံမျိုးကြီးကိုရှင်းတယ်လို့ကျေးဇူးပြုကြတာရောရတာဆိုမင်းတို့ကဝရဏတ်ကမင်္ဂလာရင်းလို့လည်းတည်ပြုတယ်ဒီလိုလားဘုရားဝန်တော်ကဒီပါ
သာရဏေယောမရေမေရမောမေရလကဘာလို့မေရရန်ဆိုတာပြောရတယ်ကျေးဇူးတယ်ဟုတ်ကဲ့ဘာလို့ကျေးဇူးတယ်ကျေးဇူးတယ်ငါကအရင်ကမှလည်းမတရားဘူးဆိုတာပြောတယ်တကယ်လို့ကျွန်တော်ယဉ်ကျေးကလာမှားပါဘူးဆာမောကျွန်တော်ကလည်းငြင်းနေတော့တိတ်တယ်ဆိုတော့ခါကျတော့ငြင်းနေတယ်ပြင်းတယ်အဲ့ဒါတိုင်းသားတွေကပုံစံနဲ့စိတ်တွေကထိတ်ထင်နေကြတာပဲ။ပြင်းမှတ်ပါတယ်ဆိုတော့အမှန်လို့ဆင်းရဲကြတယ်ဆိုတာသိချင်တယ်လို့အခုမောဟိုက်တာပေါ့ကွာ။ဟုတ်ကဲ့။အခုဆင်းရဲဖြစ်တာကဘာဖြစ်လဲ။ဘုရားကမောဟိုက်တာကတော့မျိုးရတာရှင်းမှန်လို့ဒီလိုဆိုတော့ငါတို့ကလည်းဆောင်းနေကြတယ်ဆိုတော့ငါမျိုးမပေါ်လို့ကျေးဇူးရှင်ဒီပါတော်ဆရာမောင်ရောညီမငင်းမရလို့တခါလဲငါ့ကပါတော်မဆုံးမပြေနိုင်ဘူးတခါပါတော်မဆုံးဘန္ဒရံပါတော်မဆုံးမပြေနိုင်ဘူးမင်းကလည်းဒီကနေ့ကျောင်းသားတွေကြံမရှိဘူးဟုတ်လားကျေးဇူးရဲ့ဒီကနေ့တိုင်းမှာမပြေနိုင်ဘူးဟုတ်လားညီမလာတော့တခါလဲစက်ဖူးကြီးနဲ့ပြောရတယ်ပြောရတော့စက်ဖူးကြီးနဲ့ထားရတယ်အဲဒီကနေ့ဖြစ်ဆုံးလို့ဖြစ်တဲ့ကြီးကဘုရားရှင်ပြောနေပြည့်စုံတဲ့ဉာဏ်လေးနေတာကကျန်တဲ့ငါးရာကြီးမှခံနိုင်ဘူး။ဘုရားကြီးခံနိုင်၊ဇကံကြီးခံနိုင်လို့ဆိုတာတွေကပြေရမှန်းကြရတယ်မရှိမှဖြစ်ပြန်။ဒါကြောင့်ပြည့်စုံနေကြတာကလူ့မြင်ရ။ပြည့်စုံကြတာကဆာမန်ကြီးပြည့်နေနေရ။ပြေရမှန်းကြရတယ်လူ့မြင်ရ။ဟုတ်လား။အဲ့ဒါဘာဖြစ်နေကြတာလဲ။ဘုရင်မျိုးတဲ့ခါကျစိတ်ကငြင်းငြင်းလေးလို့ခံနိုင်လို့ကျန်တော့အကြီးဆုံးနဲ့ကျန်အသာဥပါကိုသင်္ခါမဏိဆိုကြည့်ကြတာညာဘုရားနဲ့ကြွရတယ်ကျေးဇူးနဲ့ပါနဲ့မတူဘူးလားမပြီးလို့ဘူးလားလဲလို့ချင်းဆိုမပြီးလို့လည်းမရဘူးဆိုတော့ဘုရားကလည်းရောက်ပြီပေါ့ဘုရားကလည်းအဲဘယ်လိုမှမပြီးလို့ရအောင်ဆိုတော့ညာဘုရားနဲ့ကြွရသေးတယ်ကျန်ဒီပေါ်ရရဆိုတော့ဒါကြောင့်မနေ့ကကြားလို့ဆင်းဆင်းငါ့ဘက်ကြည့်ကြည့်ငါ့ဘက်ကြည့်ကြည့်ဆိုတော့ဒိဋ္ဌိကဘယ်တော့မှမရဘူးဒါကိုကျင်းနေကြည့်ကြည့်ကြတာပြုလို့ကငါ့ဘက်ကြည့်ကြည့်ကြတာသာဝင်တဲ့ဥစ္စာကြီးကျင်းကြည့်ကြည့်ကြည့်တော့မသိဘူးမသိတော့မသိတော့ဘူးဆိုတော့ငါကလာရတာဟုတ်ပါဘူးရေကျင်းနေတယ်မသိတော့လို့ဆိုတာအတတ်မှန်းမပါဘူးမှန်းမလို့ဘူးလားဘယ်မှလောက်ကြမလဲများကခင်ဗျားတို့ကျေးဇူးနဲ့ဝင်လို့ဒီတော့အမောက်ခံပြီးတော့သိတာတော့မယ်ဆိုတော့ဒီလိုတော့မရောက်ဘူး။ဟုတ်ပါဘူး။အော်ဒါကြောင့်ဒါလိုက်လိုက်တဲ့ပုဂ္ဂိုလ်ကြည့်ကြပါဘယ်ဘွားမှာပြီးပြီးဒီလိုစွန့်တာမလဲကျေးဇူးမရှိတဲ့ပုဂ္ဂိုလ်ဘယ်ဘွားဘယ်ခါကြမှာသူစွန့်နေမလဲဆိုတော့ဆိုတော့မရှိဘူး။အကျဉ်းသိမ်းမှာပဲသိတာကခံရတာအယူပဲဆိုတော့ဒီလိုမရောက်ဘူး။ဟုတ်ပါဘူး။တောင်းလို့ရှင်မရဘူးခိုးယူနေရတဲ့အမေကိုကြားနေလို့ရတယ်ဒါမျိုးကဆိုတော့ဒီကပြောကြတယ်မင်းခွေရမလားမင်းဒီကောင်နဲ့ကျေနပ်လိုက်ရတယ်ဘယ်လိုမျိုးပြောနေမလဲဘယ်လိုမျိုးပြောနေတာလဲမင်းကမင်းကိုငါလို့ဒုက္ခပေါ်လာတာဘယ်လိုပေါ်လဲဒီကောင်ကအများကြီးခံရတော့ပါအခုမင်းရှိတာကမင်းကျေနပ်ပြားတယ်လို့လည်းပြောမကျေနပ်သေးတော့ဘာဖြစ်လဲဖုတ်သေးနေကြတယ်ဖုတ်ကြည့်လို့ဖောက်တာကအဲဒီလိုလုပ်နေတာဘာကြောင့်လဲဆိုတာတော့ဆိုတော့မဖြစ်သေးဘူးလားအဲဝင်းတို့ဘယ်လိုကြည့်နေလဲဆာဘူးနေကြတာလဲမလို့ဆိုတာဘယ်ကတော့ဘယ်လိုလုပ်တာလဲကြီးကြီးလုပ်တာလဲဘယ်လိုကြိုးစားနေကြတာလဲလို့မျိုးရမှာဖြစ်ကြီးကြီးတဲ့ဘာမှဝင်းဝင်းနဲ့ရတယ်ဟုတ်ဟုတ်ကဲ့ငွေရောတော့ဆက်လိုက်ပါဘူးဆိုပြီးတော့သိတယ်အဲ့ဒီဘာမှသိလိုက်ပြီဆိုတော့ငြင်းနေကြတယ်အဲ့ဒီကြိုးရိုးသူသဘောကျနေတဲ့ကငြင်းနေဖြစ်တာပါဒီကောင်ကငြင်းနေတဲ့သဘောကျတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ငြင်းရတော့ငြင်းနေကြတယ်မကြောက်ရဘူးဒီကောင်ကဒီကောင်မှသူကြည့်ကြတာဒီရက်ဆက်တယ်ဒီလိုရက်ဆက်နေမှာတော့ကြည့်ပါရဲ့ဒါလည်းမျိုးရသမီးကငြင်းနေတာကတော့စိတ်ကမရသေးဘူးကြည့်ကြည့်ရတယ်အဲ့ဒါငြင်းနေတာကစိတ်ကတော့မရသေးဘူးဒီကမတ်ပေါ်ကရောသံဃာံဆက်ရှိနေကြအောင်ဆိုတော့ဒီကောထိုးလိုက်တယ်ဒီကောပြောပါအောင်ဒီနေ့ကအမတ်ကဒီနေ့မရှိနိုင်ဘူးဟုတ်လားအမကမရှိနိုင်ဘူးဒီကောကြားလိုက်အောင်ဆက်ရှိရအောင်
တော့ခဏနေရာမရောမရောဘယ်မှာဆေးစစ်စစ်လောက်တယ်ရောင်းလိုက်တယ်ဒီလိုလောက်ကြောင်နော်ဒီလိုလိုကဖြစ်ရမှာကြဒီလိုရတာမှန်လို့မှားဘူးလားဘယ်လိုလဲဒီလိုကြောင်နော်လိုက်နေကြတယ်သတ်ဖို့တော့တော်တော်လေးကျင်းကျင်းဘယ်မှာဆံမှုပြုကျင်းလဲငွေငွေကြီးဘယ်မှာဆံရမှာသိတဲ့သူတွေကငွေကြီးကံတွေကဆံတာပေါ့အဲ့တော့ညှိုးဆိုးတယ်ဆိုလို့ပါညှိုးဆိုးတာညှိုးဆိုးတာဆိုလို့တော့ကဘဝကြာရမင်းကြီးတွေကမြို့တော်တော်ဒီလိုဒီလိုကအသုံးခံတဲ့သူတွေချင်းဒီဘရမတွေကိုတုံ့ပြန်တဲ့သူတွေကြည့်သေးရတာသိလူသားတော့ခတဲ့လူမျိုးသားကြည့်သေးတာ။ဘာလို့မကြည့်ပါရမလဲဆိုတော့ကျွန်တော်နှားထားလို့ကျွန်တော်ညသုံးကြလို့ကျွန်တော်မကြည့်တော့ပါဘူး။ဒါကလက်ထောက်လိုက်တယ်။ဘယ်လိုလဲဒီအရင်ကတည်းကသူသေးကြပါရဲ့ကျွန်တော်လုံးမတော်ဒီကားလို့ကျွန်တော်လေကနာရမယ်။မိုက်ကြည့်ရအောင်။ဆိုခေါ်ရတာကဘာလို့ဒီလိုပြောမှာဒါကလည်းလာလာကောင်းနေတာမင်းဆုံးတယ်။တနည်းနည်းခမောင်းတနည်းနည်းခမောင်းရော။ရော။မင်းကမင်းရဲ့ပုံပြရစီငါသာတို့ကဒီမှာနေတာပေါ့ငါသာတို့ကဒီမှာနေလာဘူးလို့ပြောတယ်ကွာဒါကမဇ္ဈိကစုတန်းရဲ့ဇ္ဈိကကျင်းစရာမသိလိုက်တော့ဇ္ဈိကစုတန်းကမပြောရင်များဘူးကွာဒီလိုငါများလို့ပြောပြီးသာကြားပြောလို့ကွာသိတာပေါ့ဒီမပြောလို့များဘူးလားဟမ်ဒီကတော့ဒီလိုပဲဘယ်နည်းနဲ့ပါကနေတော့အဲ့ဒါဇ္ဈိကစုတန်းနေတယ်အဖေမင်းနဲ့ပုံ။မင်းရဲ့ဘုရားကညီကောင်းကြီးနဲ့။ဘုရားကလည်းဘုံညာပြတ်။ဟဲ့လားဒါရမရတော့ကြောက်ကျိုးနေရတာပြတ်တယ်။ဖြူကြတာ။အဲ့ဒီကြတဲ့တမန်တွေကအဲ့ဒီကြတာပါလို့လာရတာ။မှန်ပါလား။ဆက်မပြောရဘူး။ငါကြောက်နေပြီဆိုဘုရားကလည်းဒီကောင်းဆံရမယ်လို့မှန်ဆက်ဆက်ကဝတ္ထုအစားဆုံးပါရလာတာ။ဘာဖြစ်ကြမှာဆုံးမသိဘူး။ဒါကြောင့်အဲ့ဒီသူမျိုးကိုမင်းတို့ကလည်းသာမန်ပုဂ္ဂိုလ်ကမဆုံးမပိုင်တာကစိတ်တယ်အဲ့ဒါစိတ်တယ်စိတ်တယ်မဆုံးအပိန်ပြင်းရပူပါဟမ်ဒါကငါမလို့ဆိုဒီလိုသူတိုင်းမှားတယ်ဘယ်လိုကြတယ်တောင်းလို့ရှိရင်ဘယ်သူမှမသိဘူးဟုတ်ဘယ်လိုကြသိလဲတောင်းလို့လို့ပြောတယ်ဘယ်လိုကြလဲငါရတာကဟုတ်တယ်သူသားဟောသာသာဖြစ်တယ်မရပါဘူးတောင်းနေတာဟောမရမနာကိုင်းတယ်ဘာမှမကြံရပါဘူးတော့ဒီကျေဖုံးကုန်ဖုံးနေဟောကနားလို့ရေးလို့ရေးတယ်မြင့်ပြင်းကကြည့်တာသူတို့ကြည့်တာကမြင့်ပြင်းကအဆုံးကြည့်တယ်ဟောကကြားရတယ်ကြားရတယ်ဘုရားကလည်းဖုံးကုန်ကြည့်ဟုတ်ကဲ့မြင့်ပြင်းဖုံးနိုင်ကြည့်တယ်ဘုရားကလည်းဒီလိုမျိုးမျိုးလေးဖြစ်ပြီးကြလာနေရတာမဟုတ်ဘဝကြတာဘဝကြတာမှာဘဝကြတာဘူးကြမျိုးကိုဘဝကြတာဘူးဘူးကဘာလို့ဒီနေရာလဲဒီကြမှာကြတာဒီကြရတဲ့ရတာဘဝကဖြစ်တဲ့ဘာမှမဖြစ်လို့ကြတာဘာလို့လဲငါကငါတော့ဖုန်းလို့ဟာဘူးဘူးလည်းမရဘူးဘာမှမဖြစ်ဒီဆိုင်နဲ့ဒီကနားနဲ့ဒီချောင်းမှုဘောရကဆိုရင်ဘုရားရှင်ကဘုရားပဲဘုရားကိုယ်ကဉာဏ်ရောတယ်ဆိုဉာဏ်ရောခန္ဓာရောဘုံသိမ့်ပါဘုရားဘုရားကဒီကိစ္စကိုလာတော့သိမ့်မှပြီးတော့တယ်အဲ့တော့ဒါကလည်းဒီကနေ့ကပေဖို့ဆိုတာတော့မတော်ရဘူးဆိုလို့ရှိရင်ဘုရားကဘုရားရောဘုရားကဘုရားရောဆိုတော့မင်းကတော့ပေဖို့လို့ဘုရားတိုက်တာရတယ်ဒီဟမ်ဒီကောင်ကဒီကောင်ကဘယ်လိုမှမပြောဘူးသူတို့စိတ်ပါလို့မပါလို့နဲ့ကောပြရစိတ်ပဲဒီလိုကြည့်လို့မင်းအတတ်မှပြည့်တယ်ဇာတ်ကားမရှိတာဟမ်မိဂံကြဟိုမှာပြင်ရတဲ့ဒီလိုသက်သမတ်ပြတ်တာနဲ့အစိတ်ကိုတက်တော့ဘုရားကဘုရားကဒီလိုပဲဘုရားကကိုယ်မောင်းနေတယ်ဘုရားကမေတ္တာနဲ့ဆွေးကြံဆွေးကြံဖြစ်နေတော့ဆိုသေးတော့မဖတ်နိုင်ဘူးဒီရတာဒီနေမဥစ္စာပဲဆိုပြီးအစိတ်ကတ်တာ။ငါတို့စိတ်ကတ်တဲ့ဆံငါတို့ကြောက်ကြတာကြောက်တာ
ရန်သူတွေကဒုက္ခသက်ခံနေလို့ကြားရတဲ့ပုံမျိုးကမာရကမလို့မှားဟုတ်ဘူးလားဘုရားကရန်သူတွေကိုကြားကြံသူမျိုးရောရန်ဆရာတဲ့ပုဂ္ဂိုလ်များဟာအသိဉာဏ်နဲ့ဆံရင်လို့ဒုက္ခဒေါမနကမျက်မျက်ရင်းဖြစ်ခြင်းလို့ကြားနေကြတာပဲဆိုရင်တော့ဒေါသနာဘာမှမားရတဲ့စီးရဲ့ပြည့်စုံမလားကိုယ်ကမဟုတ်ဘူးမတ်တာအလတ်ကမာရောဟုတ်ပါမယ်တေတေပြောတော့ပြရတာမတ်တာအလတ်ကမာရောနဲ့ဖြစ်စေရမှန်ပါဘူးကျင်းလာကပြောတာဒါကျင်းမမို့ဘူးအာမေပုဂ္ဂိုလ်တွေသိခံရများတော့လေဆိုတော့ဒီလိုစိတ်ဓာတ်မဆင်ပါဘူးဆိုတာတော့ကိုယ်ကလည်းမျိုးမျိုးပါဟမ်မှန်ပါဘူးဒါကမှမူရတဲ့အတိုင်းကိုဆက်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 နဲ့မူလာမပြောရဘူး။ငါတော့မပြောဘူးထင်တယ်။ငါတော့ဒီတိုင်းမှာဘယ်လိုမျိုးဒီမျိုးပဲ။ဟုတ်ဘူးလား။ဟုတ်ပါဘူး။ဒီမှာကတော့ဒုက္ခရောဒုက္ခရောလို့။ငါတော့ဒီလိုမျိုးရှိတာနဲ့။ဒီမှာဒုက္ခရောဒုက္ခရောဒုက္ခရောလို့အယူရှိမှားလို့မယ်။ဒုက္ခရောမဟုတ်လား။ငါတော့ဘာလို့ရှိတော့။ငါတော့။တန်ဖိုးနှားတာ။ဒီလိုတန်ဖိုးနှားဒီလိုကံပုံနဲ့ဆက်ကြရအောင်။အခုဒီကအပေါင်းကြီးကိုလည်းဆက်ဆီဆွဲကြရအောင်ဆက်ကြရမှာဖြစ်နေပါကျန်သေးတယ်။ဒါမှမကြောက်ရဲဆက်ကြရမယ်ကအောင်းမားတဲ့သူတို့ဒီကိစ္စမှာရှိလို့ဒီကြတော့လာရ။ဘုရားတော်ကဖြတ်လာကြလား။ဘုရားတော်ကဖြတ်တာ။သမားပြန်မကောင်းတော့ဘူး။ဘာလို့လဲ။ဟုတ်လား။ဘုရားတော်ကလည်းဒီလိုဒီကကြလို့ညှိနှိုင်းတယ်ဉာဏ်နဲ့ကြည့်ရချင်းပြန်မောဆုံးကနာကျန်ပြီ။မဟုတ်တော့ဘူးသူကတရားကျမကြည့်ရဘူး။ဘယ်မှာလဲစိတ်ကြည့်ရရတာ။စိတ်ကြည့်ရရတာဘူး။ငါထားတဲ့သူကငါထားတဲ့သူကိုပန်းချံသိမ့်တော့လို့ဒါတော့ဉာဏ်ရနေတဲ့ပုဂ္ဂိုလ်ကစိတ်ကြည့်ရတာ။ဉာဏ်ရနေပြီလေ။ဘုရားငါထားတဲ့သူကစိတ်ရလို့သိမ့်သွားတယ်။အဲ့တော့ပြုလို့ပါမများပြုကြတယ်ရစီတယ်ငါရဲ့ပုဂ္ဂိုလ်ကဲနင်တို့ရောက်လို့ရှိရင်ယူတာနောက်တာနှိမ့်ကြတာလေမိမိလာသေးတယ်။အခုတော့အဲ့ဒီကြာမှာမလာဘူးမပြောချင်းသိမ်းသွားတယ်။ကံနဲ့ပြောလိုက်တာ။ကံနဲ့အဲ့ဒီကြောတဲ့ဝေဒနာတွေကရမလာဘူးသိမ်းနေတယ်။ဒါကြောင့်ဖိုးရတယ်ဆိုတော့ပြောကြ။ဘာမှမဟုတ်ဘူးသိမ်းမရောက်တာကဒီကဖိုးရမှာပဲဆိုတော့မအားလို့ပြောတာ။ဘယ်မှာမရောက်ဘူး။နားဆက်တော့ဒီလိုဆိုတော့ညာမမရောက်ဘူး။ရောက်ဒီမြန်မာနိုင်ငံဆိုဆိုဖြစ်ဖြစ်ဆုံးပြည်ပါဒါတော့လုံးဝတော့ပုံစံကြည့်တော့ဟိုလူကြီးနဲ့လျှောက်နေတာဒီကကြည့်ချင်းနဲ့ခတ်တာသူကဘယ်လိုပြောကြလဲဒီကောင်ကြီးတို့ရောင်းလာလို့ခတ်ပါတော့ဒီလိုဆိုလို့ပြန်မပြောဘူးငါလည်းသိနေရတာဒီကောင်ထုတ်သေးတာလိမ့်မှာတော့ငါသူကြီးသိမ်းဆောင်လို့ဆိုဆုံးပြီဒါကသူကြီးပတ်တာကြည့်ကြည့်နေတယ်ဟမ်ဘုရားတော်ကလည်းလဲတယ်ကလည်းအခုကလေးနဲ့ပြောတော့ရပ်တယ်နဲ့ဖြစ်တော့ဘုရားဆုကြည့်တတ်ပြီးပြင်ကလာဆုကလေးအောက်ဆံပြီးပြင်ကလာလို့မျိုးနဲ့မဖြစ်တော့ဘူးသူကဘုရားတော်ကရုပ်ရှင်နဲ့ပြောတယ်ဆိုတော့ရမယ်ဟုတ်ကဲ့လားဘုရားတော်လည်းဆုံးပြင်ဒီလိုမျိုးဉာဏ်ကြီးဉာဏ်နဲ့တခါတော့ဆုကြည့်ရတယ်ဟောက်ပြန်ပြီးလဲပြီးဘာမှမလဲဘူးမရှိကြဘူးသောတာပန်များဖြစ်ဗာမဏေတက်ပြီးလဲတာသုကိတ္တသောတာပန်ဖြစ်လို့မဟုတ်ရောင်းလို့ဖြစ်တယ်။ဘာဖြစ်တာတော့သုကိတ္တ။ဒီမြင်ရတာလည်းသုကိတ္တမလို့ဘူးလား။မသိတဲ့တခါတော့မုတ်တမ်းနဲ့သေမားနဲ့တခါတော့ဗာမဏေဖြစ်နေ။သောတာပန်များပါမတာကသုကိတ္တကိုသင်ကြရဘူး။တခါတော့လောဘနဲ့လောဘကိုကြရမှာလည်းကြာဦးမယ်။ဟမ်။ဒီတော့ဖြစ်ကုန်တာပဲတန်ကြရဘူး။ဘောရီကြီးရောဘောပြေမရတာသူ့ကိုကံကြောရတာသူ့တူမှာပဲလို့ဆိုကြတယ်လားသူ့တူပါဘူးမင်းမတော့ဘူးပြောဆိုင်ရတော့သူ့တူမှာပဲဆိုင်ရတယ်လားပြောဆိုင်မှာတော့ပြည့်ပြည့်စုံအောင်လားမြေမနာမနာကြတယ်မဖြစ်ဘူး။ဒီလိုမှာတော့ဆိုလို့ကဘာမှမဟုတ်ဘူးဆိုတဲ့ဒီပါမှာ။အ
အဲဒီလိုလို့ဖြစ်တာလည်းဒီကမာနလို့ဖြစ်နေအသိစက်ခံပြီးတော့လာဒီလိုပဲဒီလိုမတရားဆုံးရောက်သွားတာပဲကမာကလာရလားဒီလိုတောင်းတဆုံးမတင်တော့ပြောလိုက်အမှန်လို့ဒီလိုဆိုလို့ဆိုတော့မင်းတို့ဒီကားလို့ဆိုရင်ဖြင့်အထူးကျေးဇူးပေးကြတာပြေလို့ရတယ်ဆိုတော့ဒီကိစ္စမရဘူးလေအမေမကျန်တဲ့သုံးသုံးကြီးမနေ့မနေ့လေးစလဲပဲနဲ့ဟာဘာဖြစ်တာလဲပြောကြမလို့ငါသာကဒီကြောက်ဆိုးဆက်ဒီကကဒီကြောက်ငါကလည်းမပြောဘူးကိုယ်ကလည်းသိကြတယ်ပြောငါသာကဒီကြောက်လို့ပြောတဲ့ပုဂ္ဂိုလ်ကမင်းအေးတော့ဆန်းကိုယ်ကဒီကြောက်လို့ဆိုတာကတော့ဒီလားဘာကြောက်လားအမလို့ဒုက္ခကမြင်းကြည့်တဲ့ကောင်ကမြင်းကြည့်မရောရောက်တယ်။မကြောက်ဘာဖြစ်သေးဘူးကောင်ကိုကြည့်တာ။ဒုက္ခနာကဆက်ဒုက္ခနာကဆက်။ဟုတ်ကဲ့။မှန်ပါပြီ။မှန်ပါပြီ။တန်ရှင်းပြထားတယ်။မဟုတ်ကြတော့ကံကတိုင်းပါဘူး။ဒီကံကတော့အကျဉ်းသေးတော့ဆိုသုံးတာ။အခုတော့ကံကတော့မှဆက်ဆက်နဲ့ဆိုရင်ဒီကိစ္စကတော့သုံးနေတာပဲ။တန်ရှင်းမှားတာ။နောက်ကြရကံကံပါဘူးဒီကကံကံကအရင်ပြောရဆိုသိနေတာပဲအခုတော့ကံကံလည်းဆက်ဆံနေတယ်လို့ဒီစိတ်ကလည်းသိနေကြတယ်ဟုတ်ကဲ့ဒီကကကံကံကလည်းမာရတဲ့မြင့်မြတ်တာတောင်းလို့ဟုတ်ကဲ့အာမင်းရဲ့ဒီမင်းကံကလည်းမာရတဲ့ဒီသိနေမြင့်မြတ်တာတောင်းလို့ရတာလည်းမဟုတ်ဘူးဟုတ်ကဲ့နောက်ကြရမမပြေကြဘူးသူကမြင့်မြတ်တာကိုပြောပြီးကြတာကျုပ်ကမရှိတာတို့ရင်ကြောက်ကြရတယ်မျိုးနဲ့မျိုးဆက်ဟုတ်လားဒီလိုကြီးမှမလို့ဒီအိမ်ကိုဆုပ်နေတာဘာဖြစ်လဲငါသာဒီစီပြားလို့နည်းနည်းကြားလို့ဆိုအဲ့ဒါမျိုးရတာမှပြည့်လိုက်ကြမ်းကမှားတဲ့ပုဂ္ဂိုလ်မမှားကြတဲ့ပုဂ္ဂိုလ်လည်းမရှိဘူးပြောလို့မရကြတဲ့ပုဂ္ဂိုလ်လည်းဘူးဟမ်မမှားတဲ့ပုဂ္ဂိုလ်ရောပြောလို့မရကြတဲ့ပုဂ္ဂိုလ်မှားတယ်ဘောရုံးမလို့လာလို့မေးဘူးဘူးရောမဟုတ်ဘူးဒီကျမ်းစာတွေကဘာလို့သုံးရတယ်မေးတယ်မင်းကြည့်ကြာမာရန်ကြည့်ကဘာဘာကတရားမရှိဘူးလားတရားမရှိဘူးလားဆိုတာကသူကတရားမရှိဘူးတရားရှိမှာမတ်တော့ရင်လည်းငါတို့ဘောကြည့်ပြီးလာဟုတ်ကဲ့နားတော့ဘောကြည့်ကြမှာတော့ပြီးပြီပြီးလာတော့အဲ့ဒီတရားမရှိရတာမရှိဘူးလို့ရှိတယ်ဒါကသူကရှင်းတာမနော်မသိဘူး။ငါတော့ကဘာမှမသိဘူး။ဘာလို့လဲဘယ်လိုအဖြစ်ကလေးမသိဘူး။ငါပြောတာတော့ပုဂ္ဂိုလ်အဖြစ်ပေါ့။ဟာမသိတာကတန်းတော်မှာငါဖက်မသိခြင်း။တစ်ဖက်ကလည်းမသိဘူးဆိုလို့ရှိရင်တစ်ဖက်ကြရတယ်ဆိုရင်ဖြင့်ဒီနေ့ကြရတယ်ပေါ့မှာပေါ့ကွာ။ဒါကမဖက်ကလေးမသိတာလို့ဆိုတော့မောင်ကြီးတန်းတော်နေသေးတယ်။ဟုတ်ကဲ့။တစ်ဖက်ကလည်းအဲ့ဒါမျိုးရုပ်ရှင်တွေလို့ဆိုပြီးဗာဒိစီဆိုကြ။နာမည်ရှိတဲ့ဆိုလို့ပြန်ဒီနေ့ကဗာဒိခါရမယ်ဆိုရင်ပြည့်စုံတယ်လို့မြင်ရတာ။ပြည့်စုံတဲ့ခါရမယ်။ဒါပြန်လို့ကြာရင်မလို့ဝတ်စားပြီးခါရပါလာနေရတာလေ။ဒီနေ့ကကျင်းနေတယ်။ဟုတ်ကဲ့။မသိတော့ပြည့်နေတာ။ဟုတ်ကဲ့။ဒီတရားကျင်းကြရရှိသေးတာ။ဒါဆိုဘယ်လိုဘယ်လိုမှန်းလဲလို့ခေါင်းမကြည့်ဘူး။ငမ်းမှန်းကြည့်တော့မပြည့်တော့ဘူးပမာဝေး။တပည့်ကြလားဒါဆိုမေးဒီကောင်ကမြန်မာဆန်းနေရအတော်ကြီးကြီးပါအလုပ်တွေကိုတခါတော့ဘလောက်ဆွဲဆွဲရတယ်မသိခံရမှာပဲဟုတ်လားမြတ်တဲ့ကြာလေးကြီးကြီးတော့မြတ်တဲ့ကြီးကြာတာလေအလုပ်သေးသေးကကြာတာပဲဆိုတော့တခါတော့လက်ကနေကြီးလာလို့ရတယ်ဒါဆိုသိခံမြန်တော့အဲ့ဒီလိုမြန်တယ်လို့ဘယ်လိုလုပ်လို့ဒီလိုမျိုးရတဲ့ပုံမှာသနာရှိတော့သနာရှိတော့ဒုက္ခတော့ဒုက္ခမဟာဟုပါဒါမျိုးရှိတော့ငါမှန်းသိနေတဲ့ပုံကသနာရုပ်တွေသနာရုပ်လာပြီလားဒီစားလိုက်လို့ဒီရံကြီးအားထုတ်တော့တော်တော့ဒီလိုကြည့်ကြရတော့သင်္ခါရမှာပဲဒီရံကြီးအားထုတ်ဖို့စားလိုက်ရင်လည်းသူခန့်ပြုံနေကျေးကျေးရရှိတော်တော့ဒီလိုနဲ့ပုံကအတော်ဆန်းတယ်မှတ်မ်းနေတယ်ဒီလိုဒီတော့ဟောရမယ်မေးလို့ရှိရင်တော်တော်ရတာလားလို့မေးလို့တော့ကံလားလို့ကမေးပြီးဘယ်လိုဆောရတာလဲမှတ်လို့ရတာလားသူရတယ်
ဒီကနေ့ကျန်တဲ့နာရီဆရာကြီးရဲ့ဟုတ်ပါဘူးပြောပါကြံတယ်ဘယ်မှာလဲဆင်းနေကြတယ်ဟုတ်ပါဘူးဘယ်လိုလဲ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 ဘယ
ေမှာလည်းအဲ့ဒါဘုရားရှင်မင်းကပြတ်ပေါ်နေတဲ့သင်္ကန်းကိုမှာပဲဘသူရဲ့ကံကံနံပါတ်ရှိတယ်ကြောက်ကြောက်ဆိုးဆိုးရှိတယ်ရေးခြင်းတော့ဟုတ်လားဒီလိုဆိုမင်းကတော့သင်္ကန်းကြီးကြတာမမေနဲ့ကမအိုးရဟမ်အစိကောင်းတော့ပါတယ်သင်္ကန်းသေးပါတယ်ဒါတော့ကိုယ်ရရတယ်ဒါပေမဲ့ပါပါသေးတယ်ဟုတ်လားသတ္တမရဟန်းကဒီလိုသုံးကြည့်ကြတာဒီကုံကြဲတဲ့ဘဝပေါင်းဘလောက်ရှိကြုံနေလဲနှုတ်ဆက်တာမရေတော့နေလို့ရှိရင်ဒီစားဟာလကားခင်းနေတာမဆိုးတော့ဘူးလားမဆိုးဆိုင်လို့ဆိုလို့ယူရလားအဟုတ်လုံရတာစိတ်ရမ်းမှပါလို့နေရတာအရမ်းပြတ်တဲ့ပြတ်လို့တော့မဟုတ်ဘူးစိတ်ရမ်းမှပါလို့နေတာကဟမ်ဒီလိုမှမလုပ်နေတော့အော်ကြည့်ကြည့်ရောပါတယ်ကအသိခါပေါ်ရတယ်တော့ပြင်သူတကယ်တမ်းတော့သိခါနေတယ်ဒီနည်းနဲ့လို့ဖြစ်မှာပဲသူကကြည့်ကြည့်ရောနေတာကတော့ဖြစ်မပတ်ပါဘူးလို့မဆိုရဘူးလို့ဆိုတော့ဒီရရှိရမှာပဲသူကဆိုမှာတော့တပြောက်သေးတယ်တော့တပြောက်တော့ကိုရှိရတာပဲသူကတော့ဘာမှပြောက်သေးတာမရှိဘူးဘာကကြည့်ကြည့်ရောဆက်ရလားအခေါ်မျိုးကြီးကမောက်ကြရတာကြည့်ကြည့်လို့ကြရတယ်သူ့လိုဆိုရတယ်လို့မဆိုရဘူးလားအသိခံညားတယ်အမဆိုရတာဒီကောင်များကတရားသေးတယ်ပြောတဲ့ကိုရှိနည်းသေးတယ်ဟိုသိခံကြည့်ကြည့်လို့ရတာလားလို့မောင်လေးဆိုရတယ်မိမိကကြည့်ကြည့်ကြည့်ရတာလားစမ်းမှန်ကြည့်နေတော့ကြည့်လို့ရတာကမနှဲပါလားအစမနာဟိုးဒီမှာလေပြင်ရှင်တို့ကဒီများများနဲ့ပြောရလို့ဆိုရင်ဒီကရင်းနှုတ်ပဲများတာပေါ့ဒီတိတ်တွေတော့ကြာဘူးမလို့ပြန်သွားတာဒါမင်းနဲ့လည်းကြာတယ်မင်းနဲ့ကျေးဇူးရလက်ကိုသတိနဲ့ရှင်ရင်ကျေးဇူးမရှိဘူးပေါ့ဗျာကျေးဇူးရတဲ့ကောင်တိုင်းနဲ့ရှင်ရင်ကျေးဇူးနဲ့လာတဲ့ခါကျလို့ဆိုရင်မင်းရင်းနှုတ်ပဲလို့မိစ္ဆာမဖြစ်တော့ရဲ့ချက်အဲ့ဒါစစ်စံတဲ့ဒီလိုဒီလိုကောင်ဖြစ်မှာဒီမှာလည်းဖြစ်ချင်တယ်။မောင်ရေဘာလို့တော့ကြားနေလဲကွာ။ဟုတ်ကဲ့ဒီမှာလည်းဖြစ်တယ်ဆိုတော့အတော်ကြီးဆိုးတာ။ဟမ်ဆိုးတာ။ဆိုးတဲ့ဘက်ကဘာမှလည်းဆိုးရမှာမလို့လို့ကြားတော့ရို့။ဒီမှာဆိုးတာမရောင်းနိုင်ဘူးဆိုတော့ဒီမှာလည်းဖြစ်မှာပဲ။မဖြစ်တယ်ကွာ။ဖြစ်ပါဘူး။အဲ့တော့မကူးတော့ကျေးမှန်မပြီးတယ်ညာ။မင်းတို့ကဖြစ်တယ်ဘုရားရှင်မှာမသိရဲ့ဥစ္စာဟာမင်းတို့ပေါ်ပါ့မဟုတ်ဘူး။မြတ်စွာဘုရားကလည်းမင်းတို့ငမ်းမှုချက်ပါလို့မင်းတို့လည်းဒီမှာတွန်းလို့ဒီမှာလေးရက်ပါဆိုလေးရက်ပေါ်ပါမယ်။ဟုတ်ကဲ့။နှစ်ဆောင်နဲ့ကြာဆိုနှစ်ဆောင်နဲ့ပေါ်ပါမယ်။တောင်းလို့ပေါ်ကြာဆိုတောင်းလို့ဖောက်ကြာပြီးရှိရမယ်။ရှင်ပြီးလိုက်ကြတော့ဘာလဲ။မသိဘူးလား။နှစ်ဆောင်နဲ့ကြာပြီးပြေးပြီးပြေးပြီးကားတော့နှစ်ဆောင်နဲ့ကြာနော်။တောင်းလို့ဖောက်ပြီးသွားရတယ်နော်။မနမစုတ်ပြီးသွားရတယ်။ဟုတ်ပါဘူး။သွားပါလေ။ဟုတ်လား။နာပါလို့စုတ်သွားရတယ်။ဟုတ်ပါဘူး။တပည့်ကြကအာမလို့ဗုဒ္ဓဘာသာကိုကျင့်နေလို့ဖြစ်စေကကျင့်ပြီးကြတာဆိုတော့ငင်းတခါတော့မကျင့်နိုင်မယိနိုင်ဆိုတော့အဝိဇ္ဇာကြောင့်ပြီးလိုက်တာ။မကျင့်ဘူးလား။မကျင့်တော့ဘုရားအုပ်ဖြစ်နေတာမရနာတော့ပုဂ္ဂိုလ်၄ဘက်ကတန်းတဲ့ကောင်ဘာမှမလုပ်မနေပြေရမှာသောတာပိရိယဒုက္ခဒေါမနာဆိုတဲ့ခလုတ်ကိုကျင်းနေတာအများကြီးသိရှိဖြစ်မှာလေမဖြစ်တယ်လို့ဖြစ်မှာမဟုတ်တဲ့ဘောကြမနေမဖြစ်သေးရမှာခလုတ်ကိုကျင်းနေတဲ့သောတာပိရိယခလုတ်ကိုကျင်းနေတဲ့နာမည်ကိုလာဒီပြေလို့ဒီတော့ရှိတာလို့ရှင်နေတခါတော့ဒီပြေလို့ကနင်းနေတာပြန်သူဖြစ်ကျင်လို့ဖြစ်မှာပဲကွာဒါလို့ရှိလို့ရတာကလားမရဘူးမလို့ဒီရိုးရိုးသီးတဲ့အလုပ်ကိုသင်ရက်ပြတ်မှတောင်သိနေတယ်။လာမပြတ်တော့မှဆိုလို့ရှိရင်ကိုယ်သိနေပေါ့
ဒီလောက်ရောင်းပါတလားလဲဟုတ်လားဒီနောက်ပြန်လာမယ်ဆိုလို့ရှိရင်ဆိုသူစည်းကြကိုမရတဲ့အတွက်ဆိုဘယ်အဖြစ်ကြံနေလဲဒီလောက်ရောင်းတာမင်းနဲ့ကြည့်သဘောကြတာဘာလို့လဲဒါကလည်းကြံတော့တော့မရင်းတန်နေရာကတည်းကဆိုတော့မောင်အေးရင်းနေတာသူစည်းစည်းအနတ်တပ်ရှင်တွေ့မခံနိုင်တဲ့စိတ်ရှားနေတယ်လို့မင်းနဲ့နည်းနည်းရက်တယ်မခံနိုင်တဲ့ခန္ဓာကိုယ်ကြီးတွေတော့ဘူးကြီးရဲ့ဒီလိုပဲဒီလိုပဲသူကဘာဖြစ်အောင်ကြားမနေဘူးဒီလိုတူတူထားရအောင်အမှသူ့ကိုယ်ရဲ့မတ္တမမြင်ဘူးသူ့ကိုယ်ကိုမျိုးဖို့ဟုတ်ကဲ့ဘယ်ဒီလိုရဲ့မတ္တရောဒါလိုရဲ့မတ္တရောအဲ့ဒါမင်းနဲ့ကြားနေတာဘယ်မှာဖြစ်နေတာလဲဆိုတော့ဒီလိုဖြစ်နေတာဘောတတရားတော့လည်းလာလို့ကမောင်းငါပြောရတာကငါပြောကမင်းမဆုံးတဲ့ဒီခင်ကြီးဘာသာလံကားလို့ပြောရဲအတခေါင်းကဇင်းနန်းကပြောလို့ဆိုလို့ရှိရင်အခုတော့ကျောင်းတော်မင်းမင်းကပြောတာကပေါ်နေသေးလို့ကတောင်းခံရဘူးဇင်းနန်းဆိုတော့သူသူတက်တာဟုတ်လားသူသူတက်တဲ့ပုဂ္ဂိုလ်ကိုဇင်းနန်းတောက်ပြောတော့ဆီတန်းလို့ဆိုဘုံနန်းနဲ့ဘုံကြီးကရောင်းတော်မနရကုမြေရန်ဖောင်းနေတဲ့ပုဂ္ဂိုလ်ဆိုရင်ခင်ဗျားတို့ဘုံမင်းညာကိုသိတာပါဘာသာကမှာတော့မလားသိပြီပါဘာပေါ်လာလဲနန်းကိုကြားရလို့လားဘုရားတော်လည်းဖတ်ကြတော့ကဘုရားမှာရရတော့ကဘာသေးကဟမ်ဖြန့်ကြည့်ရင်တော့ကဟမ်တစ်ခုတော့ကြည့်ရလို့ရှိရင်သူသိနေကြတာမသိနာသေးဘူးလို့ငန်းနာမင်းနဲ့ကျောင်းကပြည်စုံနေဆိုတဲ့လူတွေကလည်းလားဒီနေ့ဒီနေ့ကြာဒီနေ့နဲ့ကြည့်ရတယ်အဲတော့ကျတော့ငမ်းမရှိတဲ့လူကိုမအေးငမ်းမရတဲ့ဒီနေ့နဲ့ဆက်ပြီးတော့ဒီနေ့ကငမ်းမရတဲ့ငမ်းမရတဲ့ဒီနေ့ဒီနေ့ကတိတ်ပေါ်လာတယ်ငမ်းမရတဲ့ငမ်းမရတဲ့ခါကျတော့ကျက်ထားတဲ့ပုဂ္ဂိုလ်ကဒီနေ့နဲ့ဒီလက်ခံလိုက်သလားမပြင်းမပြောင်းနဲ့ပဲပြောရတာအပေါ်ကပေါ်ဘာမှမပြောင်းဟုတ်ပါဘူး။ဒါကဘာမှမကြောက်လို့ပြောရတာကလည်းသူစိတ်ပြင်းမှုမရှိဘူး။နောက်တစ်ခုဆင်းလို့ပြောရတာ။ဒါကငါကနတ်တော်ကိုပောက်ပြီးဆက်လက်ပါတယ်။ကျေးဇူးရနေမှာပဲ။ဟုတ်ပါဘူး။ငါကမှတ်တဲ့ပုဂ္ဂိုလ်ကတော့သူစိတ်မရတော့ရောက်ပါမယ်။ဒါကသာဝတ္တပုဂ္ဂိုလ်ကျမ်း။ဟုတ်လား။ဒီသက်တာတည်းကလည်းများနှမ်းခဲခလုတ်ကျင်းတယ်ဒီငံကြောက်တာဆရာကအထုတ်တယ်မယ်။မြတ်ကငါမှစွာတော့မယ်။မလာဘူးလေသာဒီပြည့်ပြည့်ရမယ်မသားတော့မြက်ကနားမသွားမယ်ဒီလာရမှာဘူးဒီကမြက်ကနားကဟင်းလိုက်တော့လဲရမှာပေါ့ဒါကလည်းဘယ်တော့ကတော့ဆန်းတော့ကညှက်မှာမာအမှန်ကြီးဒေဝကရိယာတွေနဲ့လာရင်ကျတော့ပေါ့ကွဟင်အတော့ကိုယ်ကမလာဒီရဲ့ရှိရုံဆိုတော့ဒိဋ္ဌိကဒိဋ္ဌိကတိုက်ကူကြီးပြောတဲ့ကလာရမှာဘယ်မှာလဲဟိုဘုရားရတဲ့ဘောရဝါကိုပြုံးတဲ့ကံပြုံးရင်ဆက်ပြုံးတဲ့ကံပြုံးရင်ဘောရဝါမှာတော့ဘုရားရတဲ့ဘောရဝါကိုမှတ်ပြီးပြည့်ပြည့်စုံမောင်းမောင်းရဲ့ဆက်လိုက်ပြုံးတဲ့ကံကဟမ်ဘောရဝါမှာပြုံးပြီးရတာကြီးကိုသူကမှခံတော့ဘုရားမဝမဟုတ်ပါဘူးမတန်နိုင်တဲ့ဘောရဝါမှာတော့ကပြုံးတဲ့ဒီနည်းနဲ့ဆက်တဲ့ဆန်းကဘောင်းကဆိုတော့ဝမ်းနာကတတ်နိုင်တယ်တော့ဘောရဝါမမရတာကိုဝမ်းနာတာကိုစဉ်းစားနေတယ်ဆုံးကဘယ်တော့မှမရဘူးဘယ်တော့မှပြောမရဘူးဘဝကြီးရလားဘဝကြီးရလားအတော်ဆုံးနေတာကိုသူတို့ကဘယ်တော့ဘယ်တော့မှမဟာမဘူးဘယ်ကမှမပြောတော့ဘယ်တော့မှမဆန့်တော့ဘူးသူကရအောင်လုပ်နေတယ်ဆိုတော့ရိုးရောက်ကိုမသိမြင်လို့ရေထားနိုင်တယ်ပြီမှာပဲရိုးရောက်တော့မင်းကလည်းမသိမြင်ဘူးဆိုတော့ဘယ်နည်းနဲ့ထားနိုင်တယ်ကောင်ပြောတော့ပါပါလာအပေါ်ပါလာမသိလက်ရှိမှာမလို့လာနေတာလည်းနောက်ကျတဲ့ကြောင့်မသိဘူးမသိဘူးဘယ်နဲ့နေရမှာလဲဘယ်တော့ပြီးမှာပြုလို့ပြီးမှာပြီးမှာဆိုရင်ဘယ်တော့ပြီးမှာလဲဒီမှာလည်းဆိုရင်ဝန်တော်ကမှအဲ့လာဆုံးမှမရတော့ဆိုတော့မပြီးတော့ဘူးကပြီးပါမှာပြီးတော့ဒီမှာကျန်နေလို့လည်းဆက်ပြီးဆက်ဟုတ်လားသက်ကြီးကသာဒီကသာပြတော့ပါမလားဘုရားကမဟုတ်ဘူးကြတော့ဘာလို့ကြာနေဆက်နေတာလဲမြို့ဝင်နဲ့ဆက်ပြီးတော့ဟမ်ဘယ်တော့ဝန်တော်ကလာတော့ကွာ
အဲ့တော့ဟိုကမှပြရကိုပါသေးရလားဘာလို့မရတဲ့သူကိုမသိကမ်းရလားမလားဟုတ်ပါရေတော့ဟမ်တပည့်ပြပါလားဘယ်ကမ်းလဲလဲမသိကမ်းလို့ဆိုတော့ဆက်ပါရဲစမ်းပြီးလာမှတော့အပေါက်ပါလေရမပါလို့ဆိုစမ်းပြီးလာမှရှင်မသိငငယ်ရနေတာပါတော့ငြင်းလေးကလည်းစမ်းနေကြရဒီလိုအကပောက်နေတာပဲဘယ်လိုလုပ်မှပြေဆံလို့ဘူးဟောတော့သူ့တော်ကံတောင်းတောင်းလို့ရသူ့လမ်းတွေကငန်းနေကြီးကြာတော့ဘူးဘယ်တော့မှပြေဆံလို့ဘူးဟုတ်လားဒီလိုရမှာမဟုတ်လားဒီလိုတောင်းနေမှစိတ်လာရလားမလာဘူးဘဝမှာလည်းမှမယ်ဆိုတော့ဒီလိုတိုင်းဟမ်ဘဝမှာလည်းဘူးပြောင်းလာတော့လာတော့ကောင်းမဟုတ်ကြောင်းမသာရင်ဆိုတာနဲ့ပြင်းမကြနဲ့မင်းအဘိဓိပြင့်တော်မူအတော်ဆုံးမူတာကဒီနေ့ပြောလို့ဆက်တယ်နော်မင်းဆောင်းရဲ့ပြည့်စုံစုပြည့်ဒီအသိဆံမှုကြတာအဘိဓိကြောင့်ဆိုတော့ယာယီမှားတဲ့ပြည့်စုံဖြစ်လို့ဘုရားရှင်ရဲ့ဒီစကားဒီစကားကဘုရားအဲ့တော့အင်းကြတာဟောကြတာမအောင်ကနောက်ပြန်လို့ဒီလိုဟောကြတာမအောင်အဲ့ဒါဟောတာမကြိုက်ကြိုက်ဟောမကြိုက်ဘူးငါပြင်းကြိုက်တာမကြိုက်တော့တရားအဆန်းပဲဟုတ်လားအဲ့ဒါဘုရားရှင်ကကြောက်ကြိုက်ဟောတယ်နော်အမှားတော့ကိုယ့်ကိုယ်ကိုဟောမကြိုက်ဘူးဘုရားမင်းကမင်းရောတဲ့ခါကျတော့ယောဂမလုံးနိုင်တော့ဆိုရင်ညာလာအောင်တော့ဖတ်တယ်ဟောဒါမှမင်းရဲ့တပည့်ရှိနေသေးတယ်ရှင်ကအမှားဖြစ်တယ်လို့ပဲမဖြစ်သေးတော့ဆိုရလားဘာသာပြန်လာတယ်။ဒါကဘယ်မှာလဲမလာတော့မင်းဥပဒေလုံးလားကလုံးလား။ဘယ်ရှင်းတော့ကြတာကပုံမှန်ကတော့အမင်းကလမ်းလို့။အဲ့ဒီလမ်းကမလုံးလို့ဘယ်မှာ။ပေရံကောင်းကြည့်ရမှာပေါ့။ရှေ့ကမဆက်ရမှာ။မင်းကလည်းဒီကြည့်ကလမ်းမရတာကမင်းအမေဖြစ်ချက်တောင်းတာ။ငါမကြည့်ဘူးနော်။မောက်ဖြစ်ချက်မကောင်းဘူး။အဲ့ဒီမောက်ဖြစ်ချက်တောင်းတာဆိုရင်မင်းကလည်းလမ်းမပြောဘူး။နောက်ရည်စီတော့ဘောရမလာတော့နဲ့ပြေမှာသိကြဘောရလာပြီပြေမှာစိတ်တွေစိတ်တွေကမရဘူးလားဟုတ်ကဲ့လေဘောရလာပြီပြေတဲ့ဘောကရှိနေရှားရည်ကြီးဆိုးပြီရှားရည်မရဘူးခဏခဏရှားရည်ကြီးဆိုးပြီဟုတ်လားမရပါဘူးလားဥရမကန်းနေတော့ရှားရည်မရဘူးဟမ်ရှားရည်ရရလားမရတော့မကန်းနေမကန်းနေတော့ရတာလည်းမလာဘူးစတာရောနာမောမနာမောလည်းမြင်လာနေတာပဲကွာ။လမ်းလေးကမှတ်ကြလား။မောမနာလည်းဒီပြောနေတဲ့စက်တော့ကြလား။ဒီလိုနဲ့မှတ်။ဒါကလမ်းနဲ့လမ်းပေါ်ကြီးအမောဆဲဒီဒီများကအေးနေတဲ့တပ်ကြီးပေါ်နေမှာပဲ။ဟုတ်ပြီလား။အတော်ရင်သိရတော့။ဒါလို့ညီမကလည်းဟာမလို့ဘယ်လိုမှတ်ကြမလဲ။ရှင်းများတဲ့ဒီစီကိုရှင်းများတဲ့ဒီစီမံသိပြီးကြလား။အဘိဓမ္မာမှာဒီလိုဖြစ်မရှိတော့ပါဘူးမဆန်းတော့ပါဘူးဟုတ်လားဆန်းတာရဲ့ဒီကရှင်းမရှိရတဲ့ဒီကကြားမှာတော့မကြားဘူးဘာလို့လဲ။ဘာရှင်းရတဲ့ဒီကလည်းမိတ်ဆံပေါ့ဗျာဘယ်သူကပြေဆံလိုက်တာလဲ။ဘယ်ကနေငါလာရမလဲဟမ်ကျေပြေဆံနေရမှာမဖြစ်သေးရလိုက်သိနေရတယ်။ဟုတ်တယ်ဘယ်မှာလဲ။ဒါကအဲ့ဒီကားမလဲလို့ရှင်းတော့ကျေလက်နေလို့ဆိုလို့ရှင်းတယ်အခုမှဘဝအေးနေဟုတ်လားပြောလို့မရတော့ဘူးဘုံမေးလို့ပြောအဲ့ဒါကတော့ဘုံလေးမှာစက်တန်တဲ့ကိုအဲ့ဒီလောက်ကြလို့ရှင်ဆက်ပါဆက်ပါလို့ဘာဖြစ်လို့ကျင်းနေနေရတာကြော်လို့ဖြစ်အသိဓမ္မမှုကိုစမလာနဲ့တော့ဒီလိုကြဘူးစမလို့ဆိုတော့ခုနေရစမလာတော့ပေါ့ခုနေရဒီဘာလို့ပြောလို့ဆိုရင်မလာရင်ဖြစ်တာလာတော့အသိဓမ္မဒီကဘဲမှာတော့ဒီရင်ဘာလို့ပြောလို့ဆိုတော့အဲ့ဒါနဲ့သိစံနဲ့မလိုက်နိုင်တဲ့နေရာဟုတ်လားကိုယ်ရဲ့ဘုံလေးနေရာဆိုလို့ရှိရင်ဈာန်မဟုတ်ဘူးလို့ဥပမာသစ္စာလက်ဆိုပြီးရတော့ကျေးဇူးခံလို့ဉာဏ်ရရှိနေတာမှတကားသိတယ်ဘာမှမရဘူးဒီလိုရပဲသက်သနာလို့ပြောတာလည်းဘောကြတာဘာစဉ်းစားမှုလဲမလို့အခုမှမစော်ရင်လို့ရတာဒါဖြစ်လို့တော့ဘိမ့်နေဟုတ်ကဲ့ဒ
ဒီလိုမျိုးကြီးလဲတာကပြင်းပြတာပါမျက်ပြင်ဖောက်တာပါမျက်ပြင်ကျတော့လာတိုင်းနဲ့ဒီမျိုးပြည့်စုံမှာပါမျက်ပြင်ကဘုရားဟောတာဘာလို့လဲဆိုတော့ဒီကနေ့ကတော့ပြောကြမယ်ဟုတ်တယ်ကြားသေးရလားအဲ့ဒါမျိုးညာပါရပါလေကဘုရားမတော်ဘူးလားအဲ့ဒါကြားတော့ဘယ်ဘုရားဘုရားကမသိရတဲ့ပုဂ္ဂိုလ်ကြောရတဲ့သူကပါရတယ်လားမရပါဘူးမရပါဘူးမရပါဘူးအခုတော့ဒီကောင်မဟုတ်ဘူးမရပါသေးဘူးဟုတ်လားရကြရင်ငန်းပါလို့ဆိုတော့ကျင်းမြန်းမှပြောလို့ရတာဟုတ်လားဟုတ်လားဒါမရတာဘာမှမရတာကဘာလို့ဆိုတာသင်္ခါရမှာနည်းဘယ်မှာလဲဒါကမရဘူးလားဆက်ပါဆက်ပါဒါနဲ့ဘယ်မှာရှိတာလဲဆိုတော့လက်သက်ကတည်းကမျိုးဟုတ်ပါဘူးဟုတ်ပါဘူးဒါနဲ့ဒီမှာကျတော့ဒါကသင်္ခါရဆိုလို့ရှိရင်ဒီရှင်းမှမဟုတ်သေးသေးနိုင်ဒီရှိရတဲ့လက်ပါလာလို့မသိသေးသေးဘူးမဲလို့ဆံမတတ်ဘူးသဘောကျလားဒီရှိနေရတာလည်းဘောရရတဲ့ဒါကြီးကလည်းရရရုံးဆောင်နေရတဲ့ကြည့်ကြည့်နေတော့ဉာဏ်မဟုတ်လို့ဒီကောင်မဖြစ်သေးဘူး။ဘယ်နဲ့ကြည့်ပြပါအောင်။ဒါမျိုးကမကြည့်ရတာ။ဘယ်မှာလဲ။ဟုတ်ကဲ့လား။ဘယ်မှာမှန်းလဲကြည့်ရတယ်။ကြည့်ရတယ်။အဲ့တော့ဘယ်မှာမှန်းလဲဆိုတော့ဉာဏ်ကမကြည့်ရင်ကတဏှာတွေတာ။ဘယ်မှာမှန်းလဲဆိုတော့ဒါကမရှိရင်ကတော့ဘယ်မှာကိုငေါ်ဆိုတော့ဒီမှာလည်းသိကြတာပဲ။ဉာဏ်မကသစ္စာမဖြစ်ဘူးလား။ဒါပေမဲ့ဘုမှုကဉာဏ်ဖြတ်လိုက်ရတယ်မရောက်ဘူးလား။အဲ့ဒီမှာသူမကသစ္စာနဲ့ဘုမှုကသစ္စာမဆက်ဘူးကြာလာတယ်လို့မင်းတို့ကြားလို့ကြည့်ကြည့်တော့လုံးဉာဏ်နဲ့ပြသေးမှန်းဘူးလား။ဘုရားကလည်းမပြောဘူးလို့ပြောပါဦး။ဘုရားကလည်းဘာလို့များပြောကြပါလဲလို့ဆိုလို့ရှိရင်ယုံကြည်တာ။သိချင်းမှတ်တယ်။ဒီနေ့တန်းဆက်ပြီးဒီနေ့တိုင်းနာနဲ့ပဲဉာဏ်နဲ့ကြာပြီ။မပြောရှင်နိုင်။မပြောင်းရမယ်နဲ့။မင်းကမရတာနဲ့ပဲမပြောင်းရမယ်တော့ပြောရဆိုတော့ဖြစ်စေခံနိုင်ရဲ့။အဲဒါ။ဉာဏ်ငါးပါးလာသိနေကြ။အာဟုဒကံရလာသိနေကြဆိုတော့ဘာနဲ့ကျန်နေကြသေးလဲ။အဲမကျန်ရကြတော့မကျန်ဆုံးတဲ့သူတွေကပုဂ္ဂိုလ်ကငါတန်းငါဉာဏ်ငါမျိုးတွေဒုက္ခရောက်တဲ့မှာပဲ။ကြီးတယ်ဒီများသိကြပြီ။ဆိုပြီးတပ်ပရိဒီကနဲ့မသေးသေးဘူးလား။ဒါပေမဲ့ဘာမျိုးကသေခြင်းတည်းမလို့လုပ်တဲ့အလုပ်လို့ဆိုမာသွားမှာလားကွာမဟုတ်ပါဘူး။ဒါလေသူကလည်းကျင်းနာကဖြစ်ပြီးဉာဏ်ကပြည့်တဲ့ခါကျလို့ရှင်ဒီလိုဒေါနာကနေဖြစ်ပြီးတရားပါလို့ဒီလိုကမှတရားပြုရမှာဆက်နေပါရဲ့။ဘာလို့ဉာဏ်ရကြတယ်ဆင်းရဲဆက်ကြမယ်ဒီသိမရှိတော့သူ့ပြောလိုက်နေနေဟုတ်လားဒီလိုကံပြောလို့ရရှာလို့ရအချိန်ကြီးရတယ်ငါသူ့ပြောတယ်မျိုးမျိုးတော့မယ်ဒီလိုကအားပြားဟုတ်ဘူးလားအခုတော့ဒီလိုကံနဲ့ရှင်တယ်ဒီသားမှာလည်းမျိုးစီလမ်းကြတော့လမ်းကမပြန်လို့ရှင်မဖြစ်ဘူးဘယ်နဲ့ဆိုတော့ကွာအဲ့ဒါဒီလိုဆက်ဆိုတာလည်းဘယ်နဲ့ဆိုတော့မှာပဲကွာမဆက်ရဘူးလားတော့ဒါနဲ့နေရာမှာတော့ဉာဏ်ရကြကလားမဂ္ဂသစ္စာမလာလို့ဆိုရင်ဘုရားသစ္စာကမသေးဘူးတဲ့။ဘုရားသစ္စာမသေးဘူးဒုက္ခသစ္စာကလည်းမလို့ရှောင်မှာပေါ့။ဘုရားရှိနေဒုက္ခလည်းဖြစ်နေမှာပေါ့။မဖြစ်ဘူးကွာ။အဲ့ဒါမနတ္တဏဘာပြင်းပြင်းညာအောင်ဟုတ်လား။ဉာဏ်ညာပြီးတဲ့ဉာဏ်ကမဂ္ဂသစ္စာ။ဟုတ်လား။ဉာဏ်ညာပြီးတဲ့ဉာဏ်ကဘာလဲ။ဉာဏ်ညာပြီးတဲ့ဉာဏ်ဆိုတော့ဘယ်ကလေးဖြစ်ပြီးဒုက္ခရသစ္စာကိုတန်းချသစ္စာဘယ်မှာလဲဝိသုသီစီကဒုက္ခဖြစ်တာအဲ့ဒါသိမှန်းသိမြင်ရတာဒါကပြင်းပြနဲ့တန်းကြပြီးမှသိမှာပဲဆိုတော့မကဖြစ်တာသိလို့ဓမ္မရှင်ကိုသိရလို့ဆိုတော့ဓမ္မရဖြစ်တာသိတာမရှိတော့ဘူးပြည့်စုံနေတဲ့ကလက်ကျန်းတာကမြေရတဲ့ဆက်သဘောကျတာဆက်ပြည့်စုံတော့ရတယ်